မောင်လို့ဆိုတာရှိတယ်သူတို့ကျွန်တော်ညီတယ်လို့ပါပဲအရင်လည်းချက်တယ်ဟိုမှာလည်းတကယ်ညီကိုရင်းနေလို့နေတော့ဒီကမှသူတို့အောင်မြင်သွားတယ်ပို့ပြီးတော့အဲကျွန်တော်ဝမ်းတာလေကျွန်တော်ညီလေးတွေတော့ကျွန်တော်ပို့ဝမ်းတာကျွန်တော်အတွက်ကတော့ကျွန်တော်အစိုးရတွေကလည်းဒီတိုင်းပဲပုံမှန်သွားနေတယ်လို့ဆိုတော့အရင်အောင်မြင်ပြသတာမရှိပါဘူးတော်တော်ဆိုကျွန်တော် low profile လောက်ပဲနေတာအရင်ဒီပုံမှာအရင် feeling မရှိဘူး media ရဲ့အားလုံးကိုကျွန်တော်တောင်းပန်တယ်ဟိုတချို့ကကျွန်တော်တချို့ကထင်နေကြမှာတခုခုကြောင့်လို့လေဒီလိုကျွန်တော်စာရေးခြင်းစိတ်ရှိတယ်ကျွန်တော်စာအုပ်ထုတ်မယ်လို့စဉ်းစားထားပါတော့အဲ့တော့ကျွန်တော်အဲ့လိုမျိုးအတူအစအတူပြက်လေးအများကြီးပဲအဲ့တော့အဲ့ထဲကစောင်းမထုတ်ခဲ့ရတဲ့ဟာလေးတခုဝိတ္ထုတို့လေးလိုမျိုးဟာလေးတခုပေါ့နော်အဲ့လေကျွန်တော်ဇလန်းရိုက်မယ်ဆိုပြီးစဉ်းစားလိုက်တာစဉ်းစားလိုက်ရင်လည်းဒီလိုပဲဟိုချိတ်မိနဲ့ဒီကားရိုက်ဖြစ်သွားတဲ့အချိန်မှာကျွန်တော်အဲ့ဇလန်းလေးတခုရိုက်ဖြစ်သွားတယ်ပေါ့အဲ့မှာဒီစကားတော့ငါလည်းဝင်ပြီးတော့ driver တယောက်အနေနဲ့တော့ co driver တော့ဝင်လုံးမှဖြစ်မယ်ဆိုပြီးတော့အဲ့ကားလေးကိုဝင်လုံးလိုက်တာပေါ့နော်ကိုရင်လည်း adder ဆိုတော့အဲ့ကလေးကလည်းဆယ်လာပိုင်းလုံးပြမယ်လို့ကြားတယ်။အဖြူအောင်တက်ဂရစ်ကဒီထွက်ဟိုလက်တလို့ပြီးသွားတဲ့အဖြူအောင်တက်ဂရစ်ကဒီကားရမှာတကယ်တမ်းအားရတာအဲ့ဒီကိုဘက်ကိုရိုက်လိုက်ရတဲ့ကားကိုအားရတာ။ဒါပေမဲ့ fan အားပေးတာအဖြူအောင်တက်ဂရစ်ကိုအားပေးတာအဖြူအောင်တက်ဂရစ်ကိုစရရင်တော့ဒီကပေါ်တော်တော်ကခလေးကဆိုတော့တောက်လျှောက်လဲကျွန်တော်ခလေးပဲထိုင်လုံနေရတာ။ခလေးပဲထိုင်လုံနေရတာ20ကျော်တော့ကလည်းခလေးပဲ30ကျော်ကလည်းခလေးပဲတောက်လျှောက်လုံနေတော့အဒီကာရိုက်တာကြီးညာမဟုတ်တော့ဘူးအဖြူနဲ့စိမ်းဝက်လိုက်အဖြူနဲ့ဟိုအပြာအရင်နဲ့အနုဝက်လိုက်နေတယ်ဆိုတော့ဒီကားကြီးကမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ fan တွေကဒီကားအားပေးလိုက်တော့ကျွန်တော်အဲ့ဒီဒီ horror ကားထွက်ရင်အဲ့လောက် fan အားပေးပါမလားဆိုတော့စိုးရင်နေရာတော့ရှိတယ်နေပါလို့ငါလိုက်ပါအဲ့လောက်ကြောက်စွမ်းထောက်မှတခုခုဖြစ်နေလို့လားနေငါပြောပြီးစွမ်းထောက်မှဖျားနေပါလေလို့ငါတော့လိန်နေတာဝမ်းတာပါလားဝမ်းတာလေပြီးတော့ကားထဲမှာဒါအဲ့ထဲမှာထူးစော်လို့လွင်မောင်လို့ဆိုတာရှိတယ်သူတို့ကျွန်တော်ညီတယ်လို့ပါပဲအရင်လည်းချက်တယ်ဟိုမှာလည်းတကယ်ညီကိုရင်းနေလို့နေတော့ဒီကမှသူတို့အောင်မြင်သွားတယ်ပို့ပြီးတော့အဲကျွန်တော်ဝမ်းတာလေကျွန်တော်ညီလေးတွေကျွန်တော်ပို့ဝမ်းတာဟောကျွန်တော်အတွက်ကတော့ကျွန်တော်အစိုးရတွေကလည်းဒီတိုင်းပဲပုံမှန်သွားနေတယ်လို့ဆိုတော့အရင်အောင်မြင်ပြသတာမရှိပါဘူးမင်းစပြလိုက်တော့ရွှေသာတိတ်ပြလောင်နေကားတွေထွက်တဲ့အချိန်မှာဒီကားထွက်သွားတော့သူတို့ကြိုက်သွားတယ်လို့ပဲထင်တယ်အဓိကအဖြူနယ်စိမ်းဆိုတာမြန်မာနိုင်ငံကမြည်သူမဆိုအကုန်လုံးဟိုဝစ်ခဲ့ဘူးတဲ့အဝစ်ဆုံးတက်ခဲ့ဘူးတဲ့အကြောင်းနေလောက်ခဲ့ဘူးတဲ့လောက်တွေအားလုံးကဟိုအတိကျတာမတူကြဟိုအကုန်လုံးစင်တူနှီးပါတယ်ပဲအဲ့ live ကအကြောင်းနေအဲ့တော့လူတွေအဲ့ဒါကိုပို့ပြီးတော့ကြိုက်သွားတယ်လို့ထင်တာပဲကျွန်တော်အကောင်းဆုံးတော့အဆင်ပြေအောင်တော့လုပ်ခဲ့တာပဲဒါပေမဲ့ခက်တာတကူကအဲ့16နှစ်ဖြစ်နေတဲ့အချိန်မှာကျွန်တော်စိတ်က16နှစ်မဟုတ်ဘူးလေ16နှစ်မဟုတ်ဒါပေမဲ့အတ္တဆိုတော့ကိုကြတဲ့နေရာကိုတော့လှုပ်ရတာပဲဟိုဟာဆိုလိုချင်တာကြီးအောင်လှုပ်ရတာအခက်ခဲမဟုတ်ဘူးငယ်အောင်လှုပ်လို့ရှိရင်အဲ့ဒီအင်းကမကြုံအောင်မနေတော်တော်ထိန်းယူရတာအဲ့ဒါပြဿနာဖြစ်ချင်တော့16နှစ်ဆိုရဲခလေးကဘာသိမှာတော့ဘာမှမသိဘူးတော်သေးလို့ပေါ့ကျွန်တော်ဇက်ကောင်ကလည်းနည်းနည်းဟိုဟိုတီတီငိမ့်ငိမ့်နဲ့ mature ဖြစ်နေတဲ့အရွယ်ဟိုက16ပဲမသူအောင်လောက်က17 19 20လောက်ဖြစ်နေပါအဲ့လောက်ဖြစ်နေတဲ့ character ပုံစံမျိုးလို့ကျွန်တော်တို့အဆင်ပြေတာဒီတိုင်းဆိုကျွန်တော်ဒုက္ခအရင်အကြီးကျယ်ရောက်မှာလို့လည်းရှိတယ်ဒီကားပေါ်မှာရဲခေါင်ဆိုလဲရဲခေါင် character အတိုင်းနေလိုက်တယ်ပြီးတော့အဲ့ character ကျွန်တော်အတိုင်းပဲလေအတူတူပဲဆိုအရင်ပြဿနာမရှိဘူးအဲ့ character နဲ့ကျွန်တော်အပြင် character နဲ့အတူတူပဲသူတို့လည်းကျွန်တော် character ဒူလို့ခေါ်ရိုက်လိုက်တယ်ဒါပဲကိုရိုင်းလှုပ်ချင်တဲ့ character အဲ့လိုအတိအကျရေဘယ်ဟာလို့တော့ဟိုပြောလို့တော့မရဘူးဒါပေမဲ့အဲ့လိုစိတ်ဝင်စားတဲ့အကောင်းတဲ့ character ဆိုတော့လှုပ်ချင်တယ်အဲတော့ဥပမာကျွန်တော်ဆိုလို့ချင်ကျွန်တော်အိန္ဒိယမှာဆိုကျွန်တော် Ranbir Kapoor ဆိုတဲ့မင်းသားကိုကြိုက်တယ်ကျွန်တော်ဆိုလို့ချင်အဲ့ဒီမင်းသားကိုကြည့်လိုက်လို့ချင်အဲ့ဒီမင်းသားကိုကြည့်လိုက်တာနဲ့ဆိုစိတ်ဝင်စားဖို့ကောင်းတယ်ဇလန်းကိုမသိသေးဘူးသူ့ကိုမြင်လာတယ်ပေါ့နော်ဆိုတော့ဒါသူ့ရဲ့ဟို character တွေပါမမြင်ရသေးဘူးသူ့ရဲ့ဘယ်လိုပြောမလဲဒါသူ့ quality ပေါ့အဲကျွန်တော်အဲ့လို actor မျိုးဖြစ်ချင်တယ်အဲ့လိုမျိုးတရုပ်ဆောင်ချင်တယ်အဲ့လိုလှုပ်ချင်တယ်ဒါပေမဲ့အဲ့လို best character ရဲ့လို့အတိအကျတော့မရှိဘူးခက်ခဲတယ်တော့အများကြီးပဲအဲ့ပြောရင် drama တွေဖြစ်ကုန်ပါအဲ့ဒါမှမဟုတ်ကျွန်တော် 2008-09 လောက်မှာကျွန်တော်စပြီးတော့ underground မှာကျွန်တော်ရုံးကန်တယ်ရုံးကန်တယ် 2012 November လောက်မှာကျွန်တော် MS ဆောင်ရယ်ရောက်သွားတယ်ဆက်နှစ်ကနေပြီးတော့73မှာကျွန်တော်ပြိုင်ပွဲပြီးသွားတယ်အခုပြိုင်ပွဲပြီးတာ17နှစ်ရှိပြီဆိုတော့ဂျားထဲမှာတော့အများကြီးပဲရုံးကန်ခဲ့ရတော့ဒီပုံကြီးပဲအဲ့လိုအဲ့ရာကြီးကိုဟို biography ကိုလေအဲ့လိုမျိုးရိုက်ပြမှာပဲရတာဒီတိုင်းပြောပြလို့ရှင်ပြောပြရုံနဲ့မပြည့်စုံတော့ဘာလို့လဲဆိုတော့ကျွန်တော်မချိမဆန့်ခံထားခဲ့ရတဲ့အရာတွေနဲ့ကျွန်တော်ခံယူချက်နဲ့တွားနေတဲ့လမ်းကြောင်းမှာဖြစ်နေတဲ့ပြဿနာတွေနဲ့အများကြီးပဲ
Jono so, ah jono down down tu jono low profile lah weni ya. Ayam ini di bawah, ayam feeling macam siu. Aku di ka, aku jono pihon tak kuli tight ini lah awam ni, wano. Cuma ni le ayam awam ni, jono tu kalau dapat mama we, kalau bapa kahli tu tu cuy awam ni aja show ni lah, macam siapa. Eloh, awam ni aku nak jual tu jono ni le dua macam siu. Jono dah lah dapat mama we. So dia ini aku nak jual ni tu jono le, so dia low profile ni ya, bukan bujai le. Jono tu media ni tu orang we bawa le. Tapi jono mian ini pihon, dia aku lo anak le, jono dia ni. Media yang alam jono down mana, tuh cewa jono tuh cewa tenar jama, tuh kuku jang lu le, mana tuh kuku jang jama masih u, kau sih ni jono tuh pihu yang malu abu lu tenar, dah sorry no, malu abu lu tenar kau sih ni tuh jono pihu jenlu, aku na tu ni ni mana dia u beli dia, jono value dia kau sih mewah jono pihu jen alu, dia ni jono lembah pihu jen, orang lembah jono interview ni xiao yin le. Kuma pilih je lah, mana? Ajar ni mana? Kalau je jomlo jono, biar biar lah. Cara ni mana? Jono, lawan mana pilih je lah.